မင်္ဂလာပါရှင်ကျွန်မမိုးမြင့်စင်ပါဒီဗီဗီရုပ်မြင့်သံကြားရဲ့ညနေ၄နာရီသတင်းတွေကိုတင်ဆက်ပေးပါရမရှင်မြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းတွေနဲ့အတူအားကစားသတင်းတွေကိုလည်းရှုစားကြရပါဦးမရှင်ရန်ကုန်မြို့တော်ကြီးဟာစနစ်တကျထူထောင်ထားတဲ့စီးပွားရေးမြို့တော်ကြီးဖြစ်ပေမဲ့စီကံလိုက်နာမှုမရှိလို့စီးစနစ်အတော်ကိုပြတ်ပြားနေတဲ့အခြေအနေဖြစ်နေပြီလို့ဝန်ကြီးချုပ်ဦးဖြိုးမင်းသိ
ဒီနေ့ကျွန်တော်တို့ကပြောမယ့်အကြောင်းအရာကတော့ဒီနေ့ပတ်သက်ပြီးဝင်ကြီးချုပ်ဦးမြင့်တိုင်းကတိုင်းစိုးရတဲ့နေရာရှင်လင်းပွဲမှာပြောဆိုလိုက်တာပါ။ထီတချောင်းစာအကျယ်ဝန်းရှိတဲ့လမ်းဘေးဈေးရောက်တဲ့သူတွေကိုဖမ်းခိုင်းတယ်လို့ငွေကြေးပေးဖို့မလိုဘဲတရားဝင်တယ်လို့ဖြစ်နေတဲ့ကားရနာထမှုတွေကလည်းလမ်းဘေးကျူးကျော်တာဖြစ်တယ်လို့ဝင်ကြီးချုပ်ကပြောဆိုပါတယ်။ ကပကင်းနေရာအမှုတွေကြောင့်ဒုတိယပြဒါတိယပြရန်ဖြစ်မယ်ဆိုတဲ့အခြေအနေမျိုးတွေကိုလည်းရန်ကုန်နေပြည်သူတွေအနေနဲ့စနစ်တကျမျိုးတော်ကြီးဖြစ်ဖို့ဝိုင်းဝန်းကူညီပေးစီလိုတယ်လို့ဆိုပါတယ်။ဒါမနော်ထားလမ်းကိုမဟာဗန္ဓဝါလမ်းကိုပါဘယ်တော့မှမရွှေ့ရဲ့သားတွေတော့တွေ့ရမှာဖြစ်တယ်။တခါမှမထောက်အဲ့ဒီကမြင့်တဲ့သားတွေပါ။ဒါကျွန်တော်လည်းဖြတ်သန်းပြတ်လာရတဲ့တတိပြုဒီကဒီတခ
ဝေကျေးတနိုင်လို့ကားဝယ်စီးနင်းသူတွေအနေနဲ့ကိုယ့်ရဲ့ကားထားမဲ့နေရာကိုကြိုတင်စဉ်းစားထားဖို့လိုပြီးအများပြည်သူပိုင်နဲ့လမ်းတွေမှာကားကိုယ်တော်လိုတုံးကျင်တဲ့အခြေအနေတွေကမဖြစ်သင့်သလိုရန်ကုန်မြို့ရင်းလမ်းဖေးတွေမှာကားတွေအများတန်းစီကံမဲ့စွာရပ်ထားတာတွေကြောင့်ပြည်သူတွေအနေနဲ့ကားကြိုကားကြားတွေကသာတွာလာနေရတယ်လို့ဝန်ကြီးချုပ်ကပြောဆိုပါတယ်လူသွားလမ်းပလက်ဖောင်းတွေကိုဖယ်ပြီးက
ကပကင် ကိစ္စကို ဖြေရှင်းနိုင်ဖို့ ရန်ကုန် မြို့တွင်း 6 မြို့နယ်မှာ ဆမတ် ကပကင် စနစ်ကို ပြုလုပ်ဖို့ ဆောင်ရွက်နေသလို အဲ့ဒီ 6 မြို့နယ် ပြီးရင် ရန်ကုန် စီပင် နယ်နိမိတ် 33 မြို့နယ် စလုံးမှာ လှုပ်ဆောင်သွားမှာ ဖြစ်ပါတယ် ကျွန်တော်အောင်သူပါခင်ဗျာ ရန်ကုန် တိုင်းဒေသကြီး သင်္ကန်းကျွန်း မြို့နယ် NLD ရုံးရှိမှာ လက်ပစ်ဘုံ လာရောက် ပစ်သွားခြင်းဟာ အကြမ်းဖက်မှုကို လူလားသူတွေရဲ့ လက်ချက် ဖြစ်တယ်လို့ ရန်ကုန် တိုင်းဒေသကြီး ဝန်ကြီးချုပ် ဦးဖြိုးမင်းသိန်းက အတိုင်းအစိုးရရုံးရဲ့ သတင်းစာရှင်းလင်းပွဲမှာ သတင်းတောက်တွေကို ပြောဆိုခဲ့ပါတယ် အနီးနားမှာရှိတဲ့ CCTV မှတ်တမ်းတွေအရာ စုံစမ်းစစ်ဆေးမှုတွေကိုလုပ်တဲ့အခါမှာမတင်ကားစရာအငှားယင်တစ်စီးကိုတွေ့ရှိရပြီးစစ်ဆေးမှုတွေအရာအဲ့ဒီအငှားယင်ဟာလိုင်စင်မဲ့ကားဖြစ်နေတာကြောင့်သိမ်းဆဲထားတယ်လို့လည်းပြောဆိုပါတယ်။ရန်ကုန်မြို့တွင်မှာရှိနေတဲ့ CCTV တွေကနေကားထဲမှာလိုက်ပါလာတဲ့သူရဲ့ပုံရိပ်တွေကိုအမြန်ဆုံးဖော်ထုတ်နိုင်ဖို့တာဝန်ရှိသူတွေဆောင်ရွက်နေတယ်လို့ပြောဆိုပါတယ်ရှင်။ ရှစ်လေးလုံး အရေးတော်ဘုံ သမိုင်းဖြစ်ရပ်ကို UNESCO ကိုတင်ပြနိုင်ရေးကြိုးစားသွားမယ်လို့ ရှစ်လေးလုံး အရေးတော်ဘုံ 32နှစ်ပြည့်အခမ်းအနားကျင်းပရေးကော်မတီကနေသိရပါဗျ။ရှစ်လေးလုံး အရေးတော်ဘုံ ကို သမိုင်းဖြစ်ရပ်တစ်ခု အနေနဲ့ UNESCO ကိုတင်သွင်းရန်ကူညီပေးဖို့ သာသနာရေးနဲ့ယဉ်ကျေးမှုဝန်ကြီးဌာနကို 2019 နိုဝင်ဘာက စာပေးပို့ခဲ့တယ်လို့သိရပါဗျ။
အဲ့ဒီတော့ကမအောင်မြင်ခဲ့တဲ့အတွက်2021မှာတင်ပြနိုင်ဖို့ထပ်ပြီးစူးစမ်းသွားမယ်လို့ရှီလေးလုံးအရေးတော်ပုံ38ပြည့်အခမ်းအနားကျင်းပရေးကော်မတီဝင်ဦးတိုးကျော်လှိုင်ကပြောပါတယ်။ရှီလေးလုံးသမိုင်းဖြစ်ရပ်ကိုယူနက်စကိုဝန်ထမ်းရေးအတွက်အရေးတော်ပုံသမိုင်းအကျဉ်းချုပ်ကိုအဖွဲ့ဖွဲ့ပြီးပြင်ဆင်ရေးသားထားတယ်လို့လက်တွေ့ဖြတ်သန်းခဲ့ကြတဲ့အနေနဲ့အရေးရရှိပုံကိုယ်တွေစီက
ဒီနေ့ကတော့ဒီနေ့ကိုပြန်ပြီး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 တော့ဒီနေ
유네스코가 아티 엄마 뷰게 바레신. Shilelong Yerobong Tamayin Piyako UNESCO Go Tempya Nanyi Chuzha Dwa Me Lo Shilelong Yerobong Tongsa Tanhne Piyak Khanna Chimpa Ye Komitee Ga Niti Ya Ba Re Shilelong Yerobong Go Tamayin Piyak Takhu Ane Ne UNESCO Go Ten Tuen Yen Kunyi Pebo Tata Na Ye Ne Yen Chimu Wunji Tha Na Go Na Thao Sakhon November Ga Sa Pebo Ge Re Lu Ti Ya Ba Re Eri Donga Ma Aung Myeng Ere Adwe Na Thao Nase Ma Tempya Nanyi Wo Thapi Chuzha Dwa Me Lo Shilelong Yerobong Tongsa Tanhne Piyak Khanna Chimpa Ye Komitee Wen U To Cho Lai Ngap Yo Ba Re Shilelong Tamayin Piyak Go UNESCO Wen Na Ye Adwe Yerobong Tamayin Achen Cho Go Apwe Pwe Bi Pien Sen Ye Ta Tha De Lo Latwe Phyat Tan Khe Cha Re Ne Ne Ye Ye Shi Pogo Re Zi Ga Le Atha U Tha Re Su Zang Tha Re Lu Ti Ya Ba Re Tang Korea Na Ngan Ma Thang Goya Shise Mila Ga Phyak Khe Re Seo Cho Ye Go San Yen Ghe Re Piyak Go Memory of the World Register ကို တင် သွင်း ခဲ့ ရ မှာ 2012 ခုနှစ် မှာ တော့ UNESCO က အသိ အမှတ် ပြု ခဲ့ ပါတယ် ရှင် အေယာဝတီ တိုင်း မြန် အောင် မြို့ က ရေ လို အပ် နေ တဲ့ လယ် သမား တွေ ကို ဆယ် မြောင်း ဦးစီး ဌာန က ရေ ပေး ဝေ နေ ပါတယ် ဥက ကို ကြီး သတင်း ပေး ပို့ ထား ပါတယ် ရှင် မြန် အောင် မြို့ နယ် ကွင်း ကြီး တောင် ကြီး တွေ က လယ် တချို့ ဟာ ကုန်းမြင့် လယ် တွေ ဖြစ် ပြီး ရေ မလုံလောက် တော့ ကြောင့် ကျန်ကင်း မြို့ နယ် ကွန်ချောင်း ရေ လောင် တမန် က နေ ရေပေးမှုတွေပြုလုပ်နေရပါတယ်အဲဒီလိုရေပေးဝင်မဲ့ရေလိုမြောင်းတွေထဲမှာမြက်ပင်တွေပိတ်ဆို့နေတာကြောင့်ရေလိုတဲ့လေသမားတွေအနေနဲ့တမန်ငွဲလောက်ရှိတဲ့ရေပေးဝင်တဲ့မြောင်းကိုဆယ်မြောင်းကရှင်းလင်းတာတွေမလုပ်တာကြောင့်ကိုထူကိုထမြေရှင်းလင်းတာတွေပြုလုပ်နေရပါတယ်ရေကမိုးကနင်းနေတယ်ဆိုတော့ရေမရှိတော့ဒီမှာပြတ်သေးအောင်မြောင်းလာရှိတယ်အဲဒါဆိုလို့ဒီနေ့ကမိုးကကြီးတာဆိုဥမာ ဒီလိုလာကုန်ပြောင်းမှာမိုးကြီးကြီးတမှုပဲရပါတယ်။ကျန်တဲ့ကျန်မိုးကပေါ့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 ရတယ်။ရေမတင်။မိုးကြီးနေရတော့မြက်တွေများပြီဆိုရင်ကျွန်တော်တောင်းပြီးတော့မြက်ကောက်ကပါညာအဲ့လိုမျိုးတွေတင်တော့ရေကမရှိ냐ကနှုတ်နေရ။အခုလိုရေရှားကြတာဟာမိုးရသည်ဖြစ်ပေမဲ့မိုးရသွန်းတာနေတာကြောင့်အခုလိုရေမလုံလောက်တာပါ။ရေမလုံလောက်တဲ့လေသမားတွေကတော့ကွင်းကြီးတောင်းနဲ့ပန်းညုတ်ကွင်းကြီးရတွေကကွင်
ဒီနေ့ကတည်းကရှိတယ်လို့တချို့လေတွေမှာရေအနေကတည်းကရှိတယ်လို့တချို့လေတွေမှာရေလုံးဝမရှိဖြစ်နေတာပါအလက်ရှိရေချင်းတွေကတော့ကျွန်တော်ကိုယ်မှာရေမတက်ဘူးပေါ့လေနေရာတစ်ဆယ်ကိုရေမတက်လို့ကျွန်တော်ရှင်းနေတာပေါ့နော်ဟိုကတဘာတွေကတော့ကျွန်တော်အေးအမင်းစပါးဆိုင်ပါတယ်ဒီအောင်ရင်ဒီရေသားမရရင်ကျွန်တော်အောင်ရင်ဆိုတာလွယ်ဖို့ရဖို့မလွယ်ပါဘူးလွယ်တယ်မှာတယ်ခက်ခက်ရှိနေတယ်ကျွန်တော်
Jangan minum ni leka, lelaki hilang cikgu, nui ne, moya di rumah, alintin dulu, pini dapat barai. Kuncang jilang tu mana ni ne, mian minum ni leka lelaki ku, agak sedar tiye, kunye, satu ye, satu ye ni ne, nasi ngai ni rumah, osukar ku, nasi lina izi, hidup itu sama dapat barai, jono kuku cibak mian.ပကိုးမျိုးကလေလွင့်ခွဲတွေရောနေဖို့အတွက်တားဆက်ချားဆေးတွေလိုက်ပြီးထိုးပေးနေပါတယ်အောင်စိုးမိုးသတင်းပေးပို့ထားတာပါရှင်
บางคนมีมาคุยเล็กคุยน้อยปมยาในเด็ดด้วยคุยใกล้ขยันหูดีกันเลยในสิ่งผิดปกติเสียผิดไปเลยถ้าจังสิบงานนี้เสียชาพิเศษปีเขยไปไหมคุยชิดดูดีแต่ในสิ่งชิดดูดีก็เสียชาพิเศษปีเด็ดสนิทกูไม่รู้ล่าจ้าจังเรื่องคุยดีกูตั้งแต่ชาสุดีไล่หลังทุบีนี่ไปเลยอันนี้เราทุบีเลยเนี่ยมาตั้งแต่จากอีสุยากันนี่ไปเจอชาไม่ได้จังลูกเสียงเดียกูยืนเนี่ยไล่หลังทุบีนี่อะไรลูกสูบไปเลย เมียนะโคช่วยเนี่ยจริงถ้าทุลุ่มยาวไม่ดีไล่เด็กเชยไม่ได้เงินเลยมาอันนี้ว่ากับพี่ตัวทูมาอันนี้ว่าตรีร้านเดียดเชยช่วยลูกเชยตัวต้องรักแค่ไหนเลยอ๋อไอ้ต้องเราอ่ากับพี่ตัวเราปะเนาะอ๋ออันนี้ว่าดีกูเชยมาไม่ดีคุยไม่ดีทราบว่าไล่พี่ตัวทูโบลูดีเลยเชยมาอันนี้ว่าไล่พี่ตัวตรีร้านเดียดทูมาเลยอ๋อดีประมาณสี่เดือนปะเนาะคุยอ่ะตอนนี้คนเนี่ยน่าตาเปล่าเราประมาณสี่เดือนเราอันนี้ว่ากับพี่เอาเนาะอันนี้ว่
Aku sibinga taza chasi re lai lan tobe ni re lo yane pata bi deda kane garo chuzu jabare dabe me luchi ne siga ni lukan bi toga ra suro yeshi isin bi pamla so bi soye ni jadalu soya ni ne le tauka muri pese lure lu deda kane ga pio bare asite lo mia asite lo kunia wenji lau shi di taze lo ma kunia wenji lau shi do di kui da kaung suro shi kui na kaung da long lau tuwa re ya ara mi tonga tuwa re suro ဟိုဘကူမှာလဲခွေးရအကောင်ရနှစ်တောင်းဝင်းကျင်၃တောင်းလောက်ရှိမယ်ဆိုတော့အဲဒီဘတ်ဂျက်ကိစ္စတော့နည်းနည်းရှိတယ်ဗျလူချင်းမရှိတဲ့အခါကျတော့နောက်ခါတွေနောက်ခါတွေထိုးဖို့အတွက်တက်တာတက်သွားမယ်သူက၃ခါလောက်ထိုးရတာဟုတ်ဗျ Aku tasa chasi di tobi ni de ni taga longwa akwa bi tobi ni de ni ta ma ho be labo ma tui de khu di lau be tobi ni de ni ta be shi ba de de ka da le lun khu di yon ne twa bu so yin si bin de khu de ne de ma ho be khu chit tu de ti chit tu de yak kwat ta win shi tu de ne yak kwat tu yak kwat da de pu paung bi pai sai dai saung ywa ma da aung myin ma phit de lu khu chit tu tu ga le aku lu a chan pyu yo so lai ba de 31 ရက်ကွက်ရှိရဆိုရင်ဒီရက်ကွက်ကိုဝင်မယ်ဆိုရင်ဒီရက်ကွက်သူရက်ကွက်သားတွေကလည်းဖန်နီဖန်နီပေါ့เนาะတအိမ်လို့ဘလောက်900ပြည့်ပြည့်1000ပြည့်ပြည့်ဒီလေးလွင်းခွေဒီတဲမှာဒီထဲမှာခွေးဥပြန်ကားွယ်ဈေးနဲ့တားဆက်ချလေးလွင်းခွေရေအတွက်ကိုထိန်းချုပ်ဖို့အတွက်ပေါ့เนาะအဲ့လိုဖန်နီအနေနဲ့ရောရက်ကွက်ကနေဥဆောင်ပြီးတော့ဒဲအိမ်မှာခွေးရှိလဲရှိတဲ့အိမ်လဲတခါတဲ့လိုင်စင်ချ တခါတဲ့အခွေးဆက်မွေးမယ်ဆိုလို့ရှင်လိုင်စင်လောက်ဘလောက်အခွန်ကားပါ1500ဆိုထောင်အဲ့ခွေးအတွက်လိုင်စင်တခါတဲ့လောက်တခါတဲ့အခွန်ကားကောက်အဲ့ကွက်မှာရက်ကွက်မှာလမ်းပေါ်မှာရှိနေတဲ့ပိုင်းရှင်မရှိတဲ့ဟာတွေကိုလည်းတခါတဲ့စေးထိုးွားပေါ့เนาะအဲ့ဒါဆိုရင်တော့ပိုင်းစိတ်တိုက်အောင်မြင်ွားလိမ့်မယ်နဲ့တူတယ်ညီမထင်တာပေါ့เนาะတဲ့ဇန်နဝါရီလောက်ကနေမေလလောက်အထိဘကိုးဆေးရုံမှာခွေးကြိ
ော့ပါတယ်ကျွန်တော်ကအောင်ဆုံးမှုပါကနားလန်းနဲ့စုလေဖရားလန်းတော့မှာရှိတဲ့အရင်စုပေါင်းတရားရုံးကိုတမိုင်းဝင်အဆောက်အအုံအထိမ့်မှအပြာရောင်ကပီးပြားတက်ဆင်ခဲ့ပါတယ်သူစားလင်းသတင်းပေးပို့ထားပါတယ်ရှင်ရောစုရန်ကုန်အဆောက်အုံကတော့ရန်ကုန်မြို့ပြအမွေနေ့ဖြစ်32ခုမြောက်အပြာရောင်ကပီးပြားတက်ဆင်ခဲ့တာပါရန်ကုန်မြို့မှာတမိုင်းဝင်အထင်ကြီးအဆောက်အုံတွေကိုလူတိများဖို့နဲ့မြို့ပြအမွေနေ့ဖြစ်ထိမ့်သိမ်းစောင့်ရှောက်နိုင်ဖို့အတွက်ရည်ရွယ်ပြီးပြာရောင်ကပီးပြားတွေကိုတက်ဆင်ရတာဖြစ်တယ်လို့ရန်ကုန်မြို့ပြအမွေနေ့ထိမ့်သိမ်းစောင့်ရှောက်ရေးအဖွဲ့ကပြောပါတယ်ဒါကလူပို့ပြီးတော့ဟိုတိလာအောင်ပေါ့အထူးသဖြင့်ဖြတ်သွားဖြတ်လာပဲဖြစ်ဖြစ်နောက်တစ်ခုကဒီလိုပဲမီဒီယာတွေကတက်ဆင်ဒီကျမတို့လုပ်နေတဲ့လုပ်ငန်းပေါ့เนาะဒီအမွေနဲ့ထိန်းသိမ်းဆော့ဆော့ရေးလုပ်ငန်းပြီးတော့ရန်ကုန်မြို့မှာဒီလိုပဲအရေးကြီးတဲ့နေရာတွေရှိတယ်ဆိုတာကိုသိစေချင်တဲ့အနေနဲ့ခပြပြကတ်တာပါဒီဆောက်အုံကိုတော့တရားရုံးအသစ်ဖြစ်1929ကနေ1930ခုနှစ်တွင်မှဆောက်လုပ်ခဲ့တာပါအရင်က1868ခုနှစ်တည်းကရှိခဲ့တဲ့ခိုင်တရားရုံးတွေနဲ့အစိုးရရုံးတွေတရှိရာအဆောက်အုံကိုအစားထိုးပြန်လဲတိဆောက်ခဲ့တာလည်းဖြစ်ပါတယ်အဲ့ဒီချိန်ကမြန်မာနိုင်ငံဘရင်ကစာဟာကုတ်ပတလာက1928ခုနှစ်မတ်လ3ရက်နေ့မှာအုံမြစ်ချခဲ့တာပါအရှမတမဏိပေါင်နေနဲ့တိဆောက်ခဲ့တဲ့ပထမဆုံးအထက်မြင့်စောက်အုံတစ်ခုလည်းဖြစ်ပါတယ်ဒါအပြင်ပလိမ့်မင်းကြီးယုံဖြစ်လဲထင်ရှားခဲ့ပါတယ်ဒုတိယကမ္ဘာစစ်အတွင်းမှာတော့ဂျပန်တပ်တွေကအသုံးပြုခဲ့ပြီးရန်ကုန်စိတ်ကမ်းကိုဘုံကျဲတဲ့ချိန်မှာပျက်စီးတွေရှိခဲ့ပါတယ်ရိုးစုရန်ကုန်ကိုတော့ပုဂ္ဂလိကကိုလွှဲပြောင်းငှားရမ်းခဲ့တာဖြစ်ပြီးအခုလိုဟိုတယ်ဖြစ်ပြန်လဲအသုံးပြုတာကပြည်တွင်းမှာရှိတဲ့လူငယ်တွေကိုအလုတ်ကင်ခွင့်လန်းနေပါပေးနိုင်ခဲ့တယ်လို့ရုစုရန်ကုန်ရဲ့တာဝန်ရှိသူကပြောပါတယ် Well the proper objective of the project is to restore ကျွန်တော်တို့ဒီအဆောက်အုံကိုလွှဲပြောင်းဆောက်လုပ်ဖြစ်တာကတမိုင်းဝင်အဆောက်အုံကိုပြန်လည်ပြုပြင်ရလဲရောက်တယ်ပြည်တွင်းမှာရှိတဲ့လူငယ်တွေကိုလည်းအခွင့်အလမ်းတွေပေးနိုင်ခဲ့တယ်ဒါတွေမကပါဘူးပြည်တွင်းကပကြီးဆရာတွေကိုအခွင့်အရေးတွေပေးပြီး
Tru biji gari goba, hode drama, chase sweat tape nangere, tabi, hode go siwa be pulle damium hobe, piringa luriba, layo lepena season tabare, with everyone who comes to the country. Dikana go tayo lare, young dai unji jogale, young muroji go, nijins boy muroji pio, himanja taga, josa nidel, suare, tabi, di himanja duyamaro, nubia muni tainting daga, nabati himanja pitel, biovare, tajo tamino go tv, naga go gonzo pompo naimo sui. လူငယ်မျိုးဆက်အစ်တွေတဲ့မြို့ပြမွေနှစ်တွေကိုလက်ဆင့်ကမ်းပေးနိုင်ဖို့လိုအပ်တယ်လို့အပြာရောင်ကပီးတက်စင်တဲ့အခမ်းအနားမှာပြောခဲ့တာပါ။နောက်ထပ်လည်းရန်ကုန်မြို့စုလီဖျားလမ်းတောင်မှာရှိတဲ့ဟိုတယ်ခီးအဆောက်အုံနဲ့ဘိုးစွန်မတ်လမ်းမှာရှိတဲ့အိဆာစီယာဟိုတယ်ကိုလည်းအပြာရောင်ကပီးပြတက်စင်သွားမယ်လို့ရန်ကုန်မြို့ပြမွေနှစ်ထိန်းသိမ်းဆောက်ရှောက်ရေးအဖွဲ့ကပြောပါတယ်။ကျွန်မ
င်ကလေးကဌာနဆိုင်ရာတွေရဲ့ပြတ်သားမှုအားနည်းတဲ့အတွက်ဖြစ်ရတာလို့ဒေသခံကြေးရွာသားတွေကပြောပါတယ်စုစုသတင်းပေးပို့ထားပါတယ်ရှင်မကွေးတိုင်းဒေသကြီးရေနံချောင်းမြို့နယ်မှာဇူလိုင်လ23ရက်နေ့ကလူပေါင်း39ဦးအထိသေဆုံးခဲ့တဲ့မြေနုကျွန်းပြတ်တာမှာအရင်ကလေးကဖြည့်ရှင်းဖို့ကိုဌာနဆိုင်ရာတွေရဲ့ပြတ်သားမှုအားနည်းခဲ့တာကြောင့်ဖြစ်ပွားရတာလို့ဒေသခံကြေးရွာသားတွေကပြောပါတယ်ဖျဲကျိုးကျွာသားတွေဟာသူတို့လုပ်ကင်နေတဲ့မြေပေါ်မှာကန္တာကျွာဘက်ကနေရင်ဆောက်လုပ်နေထိုင်တာကိုခွင့်မပြုတာကြောင့်ကန္တာကျွာဘက်ကနေရင်နှလုံးကိုဖြိုဖျက်ရာကနေရွာနေရွာချားမှာပြည်ပခဖြစ်ပွားခဲ့တာပါဖောင်စလီကျော်ပြီးတော့လားဆောက်တယ်ဆိုတော့ဒါမြေနုလို့ပြောနိုင်ကလားဘယ်သူမြေနုလို့ပြောချင်တာလဲဆိုတော့မင်းတို့ကတရငါပုံစံထွက်လို့ကျောင်းဝင်းမှာလို့ပြောနိုင်သလားတဲ့ကျွန်တော်တို့မြေနုကတရငါဘယ်နေရာထွက်တာရှိလဲမြေစင်းတွေထွက်ပေးတာရှိသလားမသိဘူးကျွန်တော်တို့အဲ့ဒါလည်းကျွန်တော်နားမလဲဘူးအဲ့တော့မြေနုမှာတရငါမြေရဲ့ကျွန်တော်လက်ရာမြေတွေပါဒီဆိုတော့ကျွန်တော်နားမလဲဘူးပေါ့ဗျာကျွန်တော်မြေကျွန်တော်ဝိုင်းမြေတမှာပုံစံတရငါမရှိဘူးကျွန်တော်အခုလက်ရှိနေနေတဲ့နှစ်ပေါင်း100လောက်ရှိနေပုံစံတရငါမရှိဘူးကျွန်တော်တို့အဲ့ဒီနောက်မှာတော့ဇူလိုင်လ23ရက်နေ့ကဖရဲကျွန်းကြီးရွာသား200ခန့်ဟာဆက်လီနဲ့ရောက်ရှိလာပြီးကန္တာကြီးရွာဘက်ကနေနှလုံးကိုဖျက်ဆီးရာကနေလူတအုပ်စတင်တည်ဆုံးခဲ့ပြီးပြိပခဟာပုံမကြီးထွားသွားတယ်လို့သိရပါတယ်ဥရတန်ဦးဆိုတဲ့လူကကျောင်းလေတက်ကြတော့ဆိုပြီးတော့သူ့အိမ်မှာအဲ့မှာဝင်လုံးလိုက်တယ်။လွင်ရ400ကျော်500ခန်းလောက်နဲ့ဝင်လုံးလိုက်တဲ့အချိန်မှာသူကဘဲမှပြေးတာရှောင်းတာမရှိတဲ့အတွက်ဒီဆက်လေးပေါ်အကုန်လုံးပြုတ်ပြီးဝိုင်းတက်လိုက်တဲ့အတွက်ဆက်လေးကကြောက်ချထားပြီးတဲ့အတိုင်းဖြစ်တဲ့အတွက်ဖင်ထိုင်ပြီးပဲမြုပ်သွားတယ်။ဖင်ထိုင်ပြီးမြုပ်သွားတဲ့အချိန်မှာပဲအဲ့မှာသူကလူစုလူဝင်းနဲ့အကုန်လုံးကလူသားလက်နဲ့လေးခွနဲ့အကုန်လုံးဝိုင်းပစ်ခတ်ရိုက်ကြဖြစ်တဲ့အချိန်မှာသူကနေရိုက်လိုက်ပုတ်လိုက်မြုပ်လိုက်နေပဲကန်းကြီးမှာအနည်းပြပြန်ကူမကူနိုင်တဲ့လူကပြန်ဝင်တယ်ဝင်တော့ကန်းကြီးရတော့တခါထပ်ရိုက်တယ်ပြိပခဖြစ်ပွားရမှာဖျဲကျွန်းကြီးရွာသားတွေဟာထိခိုက်ဒဏ်ရာတွေနဲ့အတူထွက်ပြေးဖို့ကြိုးစားခဲ့ကြပြီးတစ်ဖက်ကမ်းမရောက်ခင်ရေလန်းခရီးမှာဆက်လက်နှိမ့်မြုပ်ခဲ့တယ်လို့သိရပါတယ်ဒီလှန်လဲစိုက်ခံရယ်စိုက်ခံရယ်ကြားရဒီဒဏ်ရာကိုလေချာလက်မကြည့်မီဒီကြားထဲမှာရေကိုခုံးဆင်းလိုက်တယ်ဆင်းလိုက်တဲ့အချိန်မှာရေလဲသုံးခါနစ်ခဲ့ပါတယ်သုံးခါနစ်ပြီးတော့ဒီကန်ကောင်းထောင်းမှာသာနဲ့မသိခဲ့ပဲဒီတသမိဆိုငါမှတမိလေးချီကြည့်ရဆိုရက်တန်ရောစင်လည်းအသက်ကိုချင်းခဲ့ရပါချင်းအခုလိုပြိပခဖြစ်ပွားနေစဉ်မှာရဲတပ်ဖွဲ့ကလာရောက်ခဲ့ပြီးဓာတ်ပုံမှန်တမ်းရိုက်ကူးခဲ့တာတွေရှိခဲ့ပေမဲ့ထိရောက်တဲ့ဖြည့်ရှင်းမှုကိုမပေးနိုင်ခဲ့ဘူးလို့ဒေသခံတွေကဆိုပါတယ်တနက်ကိုအချက်နှစ်ချက်လောက်ခေဖောက်လိုက်ရင်ဆိုပဲဒီပြဿနာရဲ့တော့ရှိရှိကြီးထောင်းနိုင်ပါ့မလားအဲ့အချိန်မှာကန်းတက်မှရောက်နေတဲ့မော်တော်ကလည်းတချို့ကပြောကြပါတယ်ရင်းနစ်တည်တယ်လို့ပြောတယ်ချိန်မောက်သွားအဲ့အချိန်မှာရင်းနစ်တည်နေတဲ့အင်အားကျွန်တော်တို့ကမရှိဘူးကျွန်တော်တို့ဒီမှာရေကူးတက်ခတ်တက်တယ်ကလေးရမှာစအိုင်နာဒီမှာလူတိုင်းတော့ကူးတက်တယ်လုံးဝတည်နေကြမရှိပါဘူးခင်ဗျကန္တာကြီးရွာဟာ2018ခုနှစ်ကအေယာဝတီမြေကြီးတိုက်စားတာကြောင့်လူနေအိမ်တွေရွှေ့ပြောင်းခဲ့ရတဲ့ကြီးရွာတရွာဖြစ်ပြီးနိုင်ငံတော်ကငွေသသိမ်းပစ္စည်းထောက်ပံ့မှုနဲ့အတူမြို့နယ်အုပ်ချုပ်ရေးအဖွဲ့အသီးသီးကအခုလက်ရှိကန္တာကြီးရွာနေရာကိုချထားပေးခဲ့တယ်လို့သိရပါတယ်အဲ့ဒီလိုနေရာချထားပေးရမှာဖရဲကျွန်းကျေးရွာပိုင်ဆိုင်ရောင်းပြောဆိုခဲ့ခြင်းမရှိသလိုကန္တာကျေးရွာဘက်ကပိုင်ဆိုင်ရောင်းလည်းပြောဆိုခဲ့ခြင်းမရှိတဲ့အတွက်အခုလိုမလိုလားအပ်တဲ့ပြိပခါတွေဖြစ်ပွားခဲ့ရတယ်လို့ပြောပါတယ်ကျွန်တော်တို့ဖြစ်စေချင်တာကတော့ပေါ့နော်မြေရာပိုင်ဆိုင်မှုအနေထားမှာဟိုဘက်ပါတယ်ဒီဘက်ပါတယ်ဆိုတာတဲ့ဟုတ်လားတိုင်းဒေသကြီးအစိုးရဘက်ကရောဟုတ်လားမြို့နယ်ဟိုဌာနပိုင်းဆိုင်ရာတွေရောလင်းလင်းမြန်မြန်နဲ့ဟုတ်လားဒီနယ်မြေဒီမြေအေးချမ်းမှုရန်အတွက်တိုင်းထွားစစ်ဆေးပြီးတော့ဟုတ်လားနေရာလေးတည်ဆန့်ချထားပေးဖို့နောက်ထပ်ဒီလိုအလားတူပြဿနာမျိုးတွေမဖြစ်ပွားစေဖို့အအနေဆုံးရေကန်းတစ်ခုချထားပေးဖို့ကျွန်တော်အနေနဲ့တောင်းဆိုပါတယ်ပြိပခါတွေချာမှာလူများပြားတည်ဆုံးခဲ့တာနဲ့ပတ်သက်ပြီးအများစုဟာဆက်လီမောက်လို့တည်ဆုံးခဲ့ရတာသာဖြစ်ပြီးခိုက်ရန်ဖြစ်ပွားတဲ့ဒဏ်ရာကြောင့်တည်ဆုံးခဲ့တာမဟုတ်ဘူးလို့ကျန်းကျင်ကျွန်းကြီးရွာအုပ်စုဘက်ကအုပ်ချုပ်ရေးမှူးကဆိုပါတယ်ကျွန်တော်တို့အုပ်စုကနေပြီးတော့ဟိုလုံလူလူပြီးရတာမဟုတ်ဘူး
အမလေးကောက်တင်းလာတဲ့ဘေးတက်ကြီးကိုဟိုလူလူကြီးကိုဒီတစ်ခေါက်ထဲဆိုတော့ဘယ်လိုမှမဖြစ်နိုင်တော့ဘူးလေအမတော်ကစောင်းပြီးတော့ဟောပေါ့လူဝိနဲ့မတော်ဝိနဲ့မများပြီနှစ်ပဲနှစ်သွားတဲ့အချိန်မှသူတို့ဟိုဘက်ကူးရဲ့လူကကူးရဲ့ကျွန်တော်တို့ဒီဘက်ကန့်ကြံတဲ့လူတွေကိုကျွန်တော်60နဲ့5ယောက်ကျွန်တော်အုပ်စုကနေပြီးအများကြီးပြီးတော့ တေဆုံးသွားတဲ့လူတွေကလောင်း30လောက်သာပြန်လဲတွေ့ရှိခဲ့ရပေမဲ့ကျန်တဲ့10ယောက်ကတော့အခုချိန်ထိပျောက်ဆုံးနေတယ်လို့သိရပါဗျ။ပြည်ပခဖြစ်ပွားအပြီးမှာတော့အုပ်ချုပ်ရေးအဖွဲ့ကတာဝန်ရှိသူတွေအပါအဝင်လွှတ်တော်ကိုယ်စားလှယ်တွေနဲ့ရတက်ဖွဲ့ဝင်တွေရောက်ရှိလာပြီးဒဏ်ရာရရှိသူတွေကိုဆေးရုံပို့ဆောင်ပေးခဲ့တယ်လို့သိရပါဗျ။ဖြစ်ပွားခဲ့တဲ့ပြည်ပခနဲ့ပတ်သက်ပြီးဇ
bi amu phwin phan si lai ba de လက်တလုံးမှာတော့ကျေးရွာနေရွာချာမှာပြိပကထပ်မံဖြစ်ပွားဖို့မရှိစေဖို့အတွက်ရွာနေရွာလုံးကိုရဲတပ်ဖွဲ့ကလုံခြုံရေးချထားပေးပါတယ်။ကျွန်မစုစုပါ။ Internet ဆာမျက်နှာတွေမှာလူပြောများခေတ်စားနေတဲ့အကြောင်းအရာတွေကိုစူးစီးတင်ပြထားတဲ့ Today Online သတင်းတွေကိုတော့ထွန်းထွန်းသိမ့်ကတင်ဆက်ပေးမှာပါရှင်။မင်္ဂလာပါခင်ဗျာ Today Online ကနေကြိုဆိုပါတယ် Internet ဆာမျက်နှာတွေပေါ်ကစိတ်ဝင်စားစရာအကြောင်းအရာတွေကိုကောင်းလို့တင်ဆက်ပေးပါမယ်။ပထမဆုံးပြပြပေးခြင်းတဲ့အကြောင်းအရာလေးတစ်ခုကတော့ကချင်ပြည်နယ်နောင်မိုမြို့နယ်ကနောင်မိုရေကာတာမှာရွှေလုပ်ငန်းရှင်တွေကြောင့်ဒါရေကာတာဟာပျက်စီးနေပြီဆိုပြီးတင်ထားတဲ့အကြောင်းအရာဖြစ်ပါတယ်။ဒါကတော့ Facebook အကောင့်ပိုင်ရှင်လွန်ရှာကနေတင်ထားတာပါ။ဒီမှာကချင်ပြည်နယ်နောင်မိုမြို့နယ်အခြေအနေတွေကတော့မျက်မြင်တွေ့ရတဲ့အတိုင်းပဲတဲ့။နိုင်ငံတော်ဘတ်ဂျက်3,000ချီဆုံးရှုံးခဲ့ရပါပြီတဲ့။ကုမ္ပဏီလုပ်ငန်းရှင်များရွှေလက်ရဆိုပြီးတော့ဓာတ်ပုံတွေနဲ့တကွာတင်ထားတာဖြစ်ပါတယ်။ဒီမှာဆိုနောင်မို10ဘေးမှာရွှေတူးဖုံမှုတွေကြောင့်ပျက်စီးခဲ့တဲ့ပုံတွေနောက်တစ်ခုကတော့ဒါဗီဒီယိုဖိုင်အတူဆလေးတွေကိုလည်းတင်ထားတာတွေ့ရပါတယ်။ဒီဓာတ်ပုံလေးတွေကိုတော့လူပေါင်း90ကျော်ကနေစပြီးတော့ share နေကြပါတယ်။ comment တွေမှာလည်းတော်တော်များများကိုပေးထားကြတာတွေ့ရပါတယ်။အောက်ခံကတောတောင်တရံဇာတာတွေအပေါ်ကွန်ကရစ်တွေပြောင်းပြန်ခင်းထားတာတွေ့ရတယ်တဲ့ဆိုပြီးတော့လည်းရေးထားတာတွေ့ပါတယ်။ပြန်ပြီးတော့ရော်ခိုင်းပါတဲ့။နောက်တစ်ယောက်ကတော့ရိုက်စားလုပ်ခဲ့တာအလုံးအသိပဲဖြစ်ပါမယ်ဆိုပြီးတော့ဒီဓာတ်ပုံလေးတွေအပေါ် comment တွေလည်းအမျိုးမျိုးပေးထားကြတာကိုတွေ့ရပါတယ်ခင်ဗျာ။ဒီဗီဒီယိုဖိုင်တစ်ခုကတော့ဒါမန္တလေးနေပြီးတော့အမြန်လမ်းမှာဆိုင်ကယ်ကယ်ဒီပြီးဆွဲနေတယ်ဆိုတော့ဗီဒီယိုဖိုင်တစ်ခုဖြစ်ပါတယ်ဒီဗီဒီယိုဖိုင်လေးကိုတော့7,000+ဆိုတော့အကောင့်မှာတင်ထားတာပါလက်ရှိချိန်ကြီးတော့လူပေါင်း1000ကျော်ကနေ share ပြီးတော့လူ1000ချီပြီးတော့ကြည့်ရှုနေတဲ့ဗီဒီယိုဖိုင်လေးတစ်ခုဖြစ်ပါတယ်ဒီဗီဒီယိုဖိုင်ဒီမှာဆိုရင်စိတ်ဝင်စားစရာကတော့ဆိုင်ကယ်တစ်စီးပေါ်မှာယောက်ျား5ယောက်6ယောက်ကနေစီးသွားပြီးတော့အမြန်လမ်းမှာပေါ်မှာစီးသွားတဲ့ဗီဒီယိုဖိုင်လေးကိုလည်းမြင်တွေ့ရမှာဖြစ်ပါတယ်ဒီ blue file လေးကတော့ရိုးသားတဲ့တိုင်းရင်းသားတွေအကြောင်းဟိုမြင်တွေ့ရမှာဖြစ်ပါတယ်ဒါကတော့ဆိုင်ကယ်ဘက်မန်တွေဖန်းနေတယ်ဆိုတာကိုကြောက်ရွံ့ပြီးတော့ဆိုင်ကယ်ဘက်မန်ကိုဖြုတ်ပြီးတော့သူတို့လွယ်အိတ်တွေထည့်ခဲ့တယ်ဆိုတဲ့ဒါတိုင်းရင်းသားတွေအကြောင်းကိုကြိုက်ကူတာဖြစ်ပါတယ်ဒါကတော့ Facebook အကောင့်ပိုင်ရှင်ဒါကိုဖေဇော်ကနေတင်ထားတာပါလက်ရှိချိန်ဒီတော့လူကြီးတောင်းချီပြီးတော့ကိုကြည့်ရှုထားတာကိုတွေ့ရပါတယ်လူပေါင်း4,000ကျော်နီးပါးကနေ share ထားတာကိုလည်းတွေ့ရပါတယ်ဘက်မန်တွေဖန်းနေတယ်ဆိုလို့လွယ်ထဲမှာထည့်သိမ်းလာပါတယ်comment တွေကတော့တို့မမာဘူးတဲ့ယူသားကြတယ်တဲ့ဒါတကယ်ကိုယူသားတဲ့တိုင်းရင်းသားတွေပါဆိုပြီးတော့လေ comment တွေပေးတာတော့တွေ့ရပါတယ်ခင်ဗျာဘက်မှန်ဖားနေသလိုဆရာသမားဘက်မှန်ကိုလွယ်တဲ့ချက်သိမ့်လာပါတယ်အဝေါဆရာကြီးနော်နောက်ထပ်ပြပြပေးခြင်းတဲ့အကြောင်းအရာလေးတစ်ခုကတော့စိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာတစ်ခုဖြစ်ပါတယ်ဒါကတော့တီဘောစော်ဘွားရဲ့မဟာဒေဝီတုဆန်ဒီဟာနိုင်ငံသားလူဖြစ်နေတယ်ဆိုတော့အကြောင်းကိုရေးထားတာဖြစ်ပါတယ်ဒါကိုတော့Burmese fashion ဆိုတဲ့ group ထဲမှာတင်ထားတာပါဒီမှာအဓိကကတော့1944ခုနှစ်မှာပြည်သူလူထုကနေအသက်20အရွယ်မိုင်းလုံးဆော့ဘွားစကြဆိုင်ကိုတီဘောဆော့ဘွားအဖြစ်တင်မြောက်လိုက်ပါတယ်တဲ့အဲ့ဒီအချိန်မှာတော့တီဘောဆော့ဘွားလေးဟာအိန္ဒိယနိုင်ငံဒါဂျီလင်မြို့ကပညာစည်းပူးပြီးစီနီယာကင်ဘရစ်နဲ့အောင်မြင်ခဲ့တဲ့လူဖြစ်ပါတယ်တဲ့ပညာလိုလားတဲ့စကြဆိုင်ဟာတဲ့ဆော့ဘွားအဖြစ်ဗိတိတ်မခံရသေးပဲအမေရိကန်ပြည်ထောင်စုဒါကိုလိုရာဒိုပြည်နယ်ဒင်မာမြို့မှာတပ်ထုတွင်အင်ဂျင်နီယာပညာသွားရောက်တင်ယူခြင်းဒါအင်ဂျင်နဲ့ဖူးစာစုံခဲ့ကြတာပါဆိုပြီးတော့သူမဟာဒါတိဘောမြို့နယ်တဝိုက်ကို
နိုင်ငံခြားကလက်ထုံဆက်တွေတင်သွင်းပြီးတော့မွေးမြူရေးတွေခင်မိတို့တက်အောင်မျိုးကောင်မျိုးတန်းနွားတွေကြက်ပေါက်တွေတင်သွင်းပြီးတော့မွေးမြူမှုတွေလုပ်ခဲ့ပါတယ်တဲ့ရှမ်းပြည်နယ်ဖွံ့ဖြိုးတိုးတက်ရေးကိုသူ့ရဲ့ကျင်းရတော်နဲ့လက်ချင်းတွဲပြီးတပ်ဖက်တလန်းကနေကျိုးပန်းဆောင်ရွက်ခဲ့ပါတယ်ဆိုပြီးတော့လေဒီဘောင်းတီဗီအကြောင်းကိုရေးသားတာကိုတွေ့ရပါတယ်ဒီမှာဆိုရင်ဓာတ်ပုံတွေ
ပြပြပေးခြင်းရဲ့အကြောင်းအရာတွေတစ်ခုကတော့အမေဦးရဲ့ဂီတာတီးပြီးနိုင်ငံခြားတစ်ချင်းဆိုနေတဲ့အကြောင်းအရာဖြစ်ပါတယ်ထူးခြားတာကတော့ခွေးကလေးကိုဂီတာပေါ်တင်ပြီးတော့အတူတကွအတူဆိုဖျော်ပြနေတာကိုတွေ့ရပါတယ်တစ်ချင်းလေးကတော့အားလုံးသိထားကြတဲ့ Love You Modern I Can Say ဆိုတဲ့ချင်းလေးကိုဆိုနေတာဖြစ်ပါတယ်ဒီ profile လေးကိုတော့ set inside ဆိုတဲ့ page မှာတင်ထားတာပါဒီ profile ကလက်ရှိချိန်ဒီတော့လူပေါင်းနှစ်သန်းနီးပါးကြည့်ရှုထားပါတယ်လူပေါင်း 8,000 ကျော်ကနေမျှဝေထားတာကိုလည်းတွေ့ရပါတယ်ကျွန်တော်တို့ဒီချင်းနဲ့နားဆင်ရင်လည်းပဲ Today Online ကနေနှုတ်ဆက်လိုက်ပါတယ် DBB ကိုကြည့်ရှုတဲ့အတွက်ကျေးဇူးအများကြီးတင်ရှိပါတယ်ခင်ဗျာ I miss you more than I can say Why must my love is filled with sorrow Oh love you more than I can sayရုရှားနိုင်ငံမြို့တော်မော်စကိုမှာဩဂတ်လ3ရက်နေ့ကလွတ်လပ်တဲ့ရွေးကောက်ပွဲကျင်းပပြီးတောင်းဆိုတဲ့ဆန္ဒပြသူတွေကိုရုရှားရဲတပ်ဖွဲ့ကအင်အားသုံးဖြိုခွင်းခဲ့ပြီးဆန္ဒပြသူအယောက်800နီးပါးကိုဖမ်းဆီးခဲ့တယ်လို့ Reuters သတင်းမှာဖော်ပြပါတယ်။အဲ့ဒီဆန္ဒပြပွဲဟာတရားမဝင်ဘူးလို့အာဏာပိုင်တွေကကနဦးသတိပေးခဲ့ပါတယ်။အဖမ်းခံရသူတွေထဲမှာလူသိများတဲ့ရုရှားနိုင်ငံရေးတက်ကြွလှုပ်ရှားသူလူဗိုဆော်ဘီလည်းပါဝင်ပါတယ်။ရတပွဲဟာဆန္ဒပြသူ685ဦးကိုဖမ်းဆီးခဲ့ပြီးလမ်းပေါ်လဲကျနေတဲ့ဆန္ဒပြသူတချို့ကိုနံပါတ်ဒုတ်တွေနဲ့ရိုက်နှက်ခဲ့တယ်လို့အမီခိုကင်းနဲ့စောင့်ကြည့်ရေးအဖွဲ့ OVD Info ကပြောပါတယ်။ဆန္ဒပြပွဲကိုအယောက်1500ကျော်တက်ရောက်ခဲ့ပြီးအယောက်600ကျော်ကိုဖမ်းဆီးခဲ့တယ်လို့ရုရှားရတပွဲကပြောပါတယ်။စက်တင်ဘာလမှာကျင်းပမဲ့မော်စကိုမြို့ဒေသန္တရရွေးကောက်ပွဲမှာအတိုက်ခံကိုယ်စားလှယ်တွေကိုဝင်ပြိုင်လို့မရအောင်ပိတ်ပင်တားမြစ်နေတာကြောင့်ဆန္ဒပြသူတွေဒေါသထွက်ခဲ့ကြပါတယ်။ကိုယ်စားလှယ်လောင်းအများစုဟာကိုယ်စားလှယ်အဖြစ်နဲ့ရွေးကောက်ပွဲဝင်ဖို့လိုအပ်တဲ့လက်မှတ်တွေပြည့်မီအောင်မရထားဘူးလို့ရုရှားရွေးကောက်ပွဲကော်မရှင်ကပြောဆိုအပြီးမှာတော့အတိုက်ခံခေါင်းဆောင်တွေကအပြင်းထန်ဆန့်ကျင်ကန့်ကွက်ခဲ့ကြပါတယ်ရှင် FIFA ရဲ့အကောင်းဆုံးဘောလုံးသမား5ဦးစာရင်းမှာဖော်ပြခြင်းမခံရတဲ့နေမာဟာပေါင် 1.8 သန်းတန်လောက်ခလာစာတိုးမြင့်ရရှိမဲ့အခွင့်အရေးနဲ့လွဲချော်ခဲ့ပါတယ်PSG အသင်းမှာတပတ်လောက်ခပေါင်6သိန်းလောက်ရနေတဲ့နေမာဟာသူ့ရဲ့အောင်မြင်မှုပေါ်မူတည်ပြီးလောက်ခလာစာတိုးမြင့်ရရှိနိုင်မဲ့အခွင့်အရေးတွေလည်းစာချုပ်ထဲမှာပါဝင်ခဲ့ပါတယ်။ပြင်သစ်ကလပ်ကိုကမ္ဘာစံချိန်တင်ပြောင်းရွှေ့ခြင်းနဲ့ပြောင်းရွှေ့လာခဲ့တဲ့နေမာဟာ200သီးကြာကစားပြီးချိန်မှာတော့မပြောမရွှင်ဖြစ်လာပြီးလက်ရှိမှာလည်းအသင်းကနေထွက်ချင်နေပါတယ်။ Copa America ဖလားပြိုင်ပွဲအစမှာတင်ဒဏ်ရာရရှိခဲ့တာကြောင့် Brazil အသင်းနဲ့အတူအောင်ပွဲခံနိုင်ခြင်းမရှိခဲ့ပဲအကောင်းဆုံးကစားသမားစီးရင်မှာပါဝင်လာတော့တာမရှိတော့ပါဘူးနေမာဟာကွင်းတွင်းနဲ့ကွင်းပြင်ပပြဿနာများစွာကိုလည်းရင်ဆိုင်နေရပြီးတော့သူ့ရဲ့အပြောအဆိုနဲ့အပြုအမူတွေကြောင့်စပွန်ဆာကုမ္ပဏီတွေနဲ့လည်းအရေးပါတဲ့စာချုပ်တွေဖျက်သိမ်းခံထားရပါတယ်ရှင် DVB ရုပ်မြင့်တန်ကြားရဲ့ညနေ၄နာရီသတင်းတွေကိုရှုစားခဲ့ကြတာပါရှင်ညနေ၅နာရီမှာလည်းထပ်ပြီးရရှိတဲ့သတင်းတွေကိုဖြည့်စွက်ထုတ်လွှင့်ပေးသွားပါဦးမယ်ကျမမိုးမြင့်စင်ပါရှင်အားလုံးကိုကျေးဇူးတင်ပါတယ်